မိသားစုထမင်းဝိုင်းတွေမှာပဲဖြစ်ဖြစ်ဘီယာဆိုင်တွေမှာအမည်ဖြစ်စားသုံးကြတဲ့အခါဖြစ်ဖြစ်လူကြိုက်များတဲ့ကစွန်းရွက်ကိုစိုက်ပျိုးရောက်ချသူတွေမှာတော့စိုက်ပျိုးမှုအပိုင်းမှာအခက်အခဲတွေကြုံတွေ့ကြရပါတယ်သူတို့ဘလို့အခက်အခဲကြုံနေရတာလဲအင်းအိုင်တွေမှာအလေးကြပေါက်တတ်တဲ့ဗမာကစွန်းမျိုးဟာကျော်စားရင်မဲသွားပြီးအရေးကလည်းပြာတက်သွားပြီးမယ်တရုတ်ကစွန်းကတော့ရိုးရံဖြူပြီးကျော်လိုက်ရင်မဲသွားတာမျိုးမဖြစ်ဘဲနူးညံ့တယ်လို့ပိုးမွှားအန္တရာယ်လည်းကာကွယ်နိုင်ပါတယ်အစိတ်တော့ပြေစီသလိုအင်အားလည်းဖြစ်စေတဲ့ကစွန်းဆိုင်ပြိုးတဲ့လုပ်ငန်းမှာပိုးသက်ဆေးခက်ခဲမှုအဓိကရှိနေပြီးရာသီဥတုအခြေအနေလိုက်ပိုးသက်ဆေးဇင်းနှုန်းတွေကြီးမြင့်သွားတတ်တယ်လို့ဦးမြင့်လွင်ကဆိုပါတယ်။ဆိုင်ပြိုးသူတွေအများစုပညာမတတ်တာကြောင့်ပိုးပြောင်းဝင်ဆိုတဲ့ဆေးတွေကိုရှောက်သုံးမိကြလို့ထိရောက်မှုမရှိသလိုစားသုံးသူတွေအတွက်လည်းအန္တရာယ်ရှိတာကြောင့်ဆိုင်ခင်းသမားအားလုံးကိုပညာပေးသင့်တယ်လို့ပြောပါတယ်။အောင်လေသမားရေလည်းပညာတက်တာမျိုးပညာတက်တာနေတဲ့ခါကျတော့ဒီဆေးသုံးလိုက်လို့ဒီယောဂပြောင်းမယ်လို့လုပ်လိုက်တယ်သူကလည်းသုံးမိတယ်သုံးမိတဲ့ခါမှာတခါရရင်ကြလို့ရှိရင်သူတို့ပြောသလိုဖြစ်မလာဘူးအကျိုးတရားမှမရှိဘူးတို့တို့လည်းတရားမှမရှိဘူးစားသုံးသူမှလည်းအကျိုးစီးတယ်အန္တရာယ်ရှိနေတယ်ဆိုတော့အဲ့လိုအန္တရာယ်ရှိတာတို့ကမသိတဲ့ခါကျသုံးမိမယ်သုံးမယ်ဆိုလို့ရှိရင်စားသုံးသူလည်းအန္တရာယ်ရှိတယ်ဘုစ်သုံးတဲ့လူတို့ကလည်းအဆန်မဝင်ကြကြများတယ်ပြောင်းမှမရှိဘူးအဲ့ဒါကိုသူကအနေနဲ့ပြီးပြီတရားရည်ကြီးပညာပေးဖို့တရုတ်ကစွန်းဟာကြိုးတန်းစိုက်ပျိုးရတာမျိုးဖြစ်ပြီးရာသီဥတုအခြေအနေကောင်းရင်တော့ကြိုးတန်းဖို့မလိုပဲစိုက်ပျိုးဖို့အချိန်တစ်လပေးပြီးနောက်ထပ်တစ်လဆောင်ရင်ခူးလို့ရတဲ့အနေအထားကိုရောက်သွားပါပြီကစွန်းကောင်းရင်အရွက်နူးညံ့နေပြီးကစွန်းရိုးကလည်းဖြူသလိုပြတ်ဆက်ဆက်နဲ့ပိုးထိလို့အပင်လဲတူနေရင်တော့ဈေးကောင်းမရနိုင်ပါဘူးဒညင်းကုန်းကုန်စီယုံမှာလက်လီလက်ကရောင်းချနေတဲ့ကုန်စင်းနှုံးတွေဟာရာသီလိုက်အပြောင်းလဲတွေရှိသလိုပြန်လဲရောင်းချရမှာအဆင်ပြေပေမဲ့တခြားပစ္စည်းတွေနဲ့တော့တွဲရောင်းရတယ်လို့ကိုအညာသားကပြောပါတယ်။ဒီနေ့ဆိုရင်12ကျပ်ကတ်120ပြရပါမယ်။120ပြရကြတော့အခုမှဟိုရာသီဥတုလိုက်ပေါ့နော်။မိုးမတရားရွာလွန်းရင်တော့15ကျပ်နဲ့ပြန်ပြီးတော့ပြရတယ်။30မြက်နဲ့။ဟိုတခါတလေတော့ဟိုရာသီဥတုကကောင်းနေချင်တော့အနည်း200ရပါတယ်။ဒီမှာကစွန်းပေါ်ရဲ့ချိန်ဆိုရင်တော့80လောက်နဲ့ပြရတယ်။အဲ့မှာဆိုရင်တော့ဟိုမှာ150ရောင်းပြရတယ်။ပေါ်ပေါ်ကြီးရောင်းလို့ရတယ်ပေါ့။အဲ့ဒီစားလေးပဲရှိတယ်။